အဓိကအရေးကြီးတာနှလုံးရောဂါအတွက်ချက်သားကိုသုံးမယ်ဆိုရင်အရေးကုန်နဲ့ဝမ်နုဂရိစာမသုံးအောင်ဒါချက်သားအပိုင်းပါသမီးပြီးလို့ရှိရင်ဒါကျွန်းရက်မို့ကျွန်းရက်မို့ကြတော့လေကျွန်းရက်မို့ကိုရေစိမ်ပြီးတော့ဒါရေစိမ်ပြီးစိမ်ထားပေါ့အဲ့တော့ချက်ပါဝင်ပစ္စည်းတွေကချက်သားပါမယ်နောက်ကျွန်းရက်မို့ပါမယ်နောက်တစ်ခုကချက်သွန်အနေဖန်ဆင်းနေပြည်သူများအားလုံးပဲမင်္ဂလာပါရှင်။ကြည့်လို့ရမယ့်တိုင်းရင်းစိတ်စီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့ပြည်သက်တွေမြင်းမြန်းထားရဲ့ကျမရဲ့အကြောင်းအရာတွေဆွေးနွေးပေးသွားမှာတော့တိုင်းရင်းစိတ်ပညာရှင်ဆရာမတော်ဝင်မမပဲဖြစ်ပါရစေ။မင်္ဂလာပါဆရာမ။မင်္ဂလာပါသမီးရေ။သမီးတို့ရဲ့ကြည့်လို့ရမယ့်တိုင်းရင်းစိတ်စီစဉ်မှာအခုလိုလာရောက်ဆွေးနွေးပေးရဆရာမကိုကျေးဇူးတင်ပါတယ်။ကျေးဇူးပါသမီး။ဟုတ်ကဲ့ဆရာမ။ပြီးခဲ့တဲ့ပတ်ကဆရာမနှလုံးရောဂါနဲ့ပတ်သက်ပြီးတော့ဖျားရဲ့အကြောင်းရင်းတွေနေထိုင်စားသောက်နည်းတွေကိုမျှဝေပေးခဲ့တဲ့ဆရာမ။ဟုတ်တယ်သမီး။ဒီတော့မှဆွေးနွေးတဲ့ဆရာမနှလုံးရောဂါတတ်တာဆေးဖို့အတွက်ဓာတ်ဆာဟင်းလျားရဲ့အကြောင်းကိုလည်းမျှဝေပေးပါအောင်ဆရာမ။နှလုံးယောဂသတ္တစီဟုဆိုတာဒါနှလုံးယောဂကနှလုံးအားနေတာရေမဟုတ်ဘူးပေါ့သမီးရေနှလုံးသွေးကြောကျင်တာနှလုံးအားနေတာအခြားနှလုံးယောဂတွေအကုန်လုံးအတွက်စားတဲ့နဲ့ဓာတ်စာပေါ့နော်စားတဲ့နဲ့ဓာတ်စာကိုပြောရမယ်ဆိုရင်တော့ဒါမြင့်ခွာရပေါ့သမီးပြီးတဲ့ဘက်ကလည်းပြောတယ်နိဆရာမဒါစားမယ်အစားစားရတယ်မှာအဲ့တော့စားမယ်အစားအစားအာဟာရပေါ့နော်ဒါအစာလဲစေးစေးလဲစားဆိုသလိုနှလုံးယောဂသမားတွေကအစာကိုတော့ကြည်ပြီးစားရတာပေါ့သမီးရေမတည့်တဲ့စားစားရင်ပိုဆိုးတတ်တာမျိုးအချိန်မြွေးနှလုံးဖောက်တတ်တာဒါကြောင့်နှလုံးယောဂကိုနှလုံးကျမ်းမအောင်နှလုံးယောဂသတ္တစီဟုအတွက်ဆိုရင်အဓိကတော့ဆရာမတို့ကငင်းခွာရက်စာဦးစားပြီးပြီးစာခိုင်းတယ်နောက်တစ်ခုကကြပန်းခေါ်ပြီးပန်းခေါ်ပြီးဦးစားပြီးပြီးစာခိုင်းတယ်နောက်တစ်ခုကကြတော့ဒါကျွတ်နှရွက်မို့ပေါ့နော်ကျွတ်နှရွက်မို့နဲ့ကျန်သားနဲ့ချက်တာပေါ့သမီးဒါကိုဦးစားပြီးပြီးတော့စာခိုင်းတယ်ငင်းခွာရက်ဆိုတဲ့နေရာမှာဆရာမတို့ကငင်းခွာရက်ကိုဟင်းအနေနဲ့လားဆိုတော့ဟင်းတစ်ခုလည်းမဟုတ်ဘူးဟင်းအနေနဲ့ဆိုရင်တော့ဟင်းဂျိုးတို့နောက်အတုပ်ပုံစံမျိုးတို့နောက်ဖြော်ရည်ပုံစံမျိုးပေါ့ဒီလိုမျိုးဟိုစားလို့ပြီးလို့ရတယ်နောက်တစ်ခုကဆေးအနေနဲ့လည်းငင်းခွာရက်အမှုန်ချိတ်ပြီးတော့ဒါပြရည်နဲ့တည်ပြီးတော့ဆေးအနေနဲ့လည်းသုံးပြီးလို့ရတယ်သမီးဟုတ်ကဲ့ဆရာ။ကျန်သားနဲ့ကျန်းရည်ရဲ့မူဟင်းကိုဆရာမနှလုံးယောဂအတွက်ဈေးဘက်ဝင်အောင်ချက်ပြုတ်စားတောင်းမယ်ဆိုဘယ်လိုမျိုးစားရမလဲဆရာ။ဟုတ်ကျန်သားနဲ့ကျန်းရည်ရဲ့မူဒီနှလုံးယောဂအတွက်အော်ဆီဘက်ဝင်အောင်စားမယ်ဆိုဆရာမတို့ကကြက်သားချက်ပုံချက်နေရတော့ကွယ်ဟိုပေါင်းစားတာရှိတယ်ကြက်သားကိုစီပြန်များတော့ပြင်လို့စီပြန်ချက်ကြအများလေးစီပြန်ချက်တာရှိတယ်ချက်ခံချက်ချက်တာရှိမယ်ပေါင်းစားတာရှိမယ်ပေါ့တရားကြတော့ဘလို့ကောမလဲဆိုတော့ပေါင်းစားတာလည်းမဟုတ်ဘူးဒါဟိုစီမပါစီတော့မပါဘူးပေါ့သမီးနေချက်တဲ့လုံးချက်တဲ့သဘောပေါ့ဘလို့လဲဆိုတော့ဆရာမတို့ကကြက်သားကိုသုံးမယ်ဆိုရင်လည်းဒါဟိုရိုးရိုးချက်ပေါ့ကွယ်ရိုးရိုးအိမ်ဝေးချက်ကိုသုံးရမယ်ပြီးလို့ရင်အရေးကုန်အရေးကမတော့ရအောင်ဝမ်နုဂရိစာမတော့အောင်ကြက်အသားကြီးပေါ့နော်အဲကြက်ကြက်ရေမုံသားလေးရတယ်ပေါင်သားလေးရတယ်ဒါပေမဲ့အဓိကအရေးကြီးတာနှလုံးယောဂအတွက်ကြက်သားကိုသုံးမယ်ဆိုရင်အရေးကနဲ့ဝမ်နုဂရိစာမတော့အောင်ဒါကြက်သားအပိုင်းပေါ့သမီးရပြီးလို့ရှိရင်ဒါကျွန်းရက်မို့ကျွန်းရက်မို့ကြတော့လေကျွန်းရက်မို့ကိုရေစိမ်ပြီးတော့ဒါရေစိမ်ပြီးစိမ်ထားပေါ့အဲ့တော့ကြက်ပါဝင်ပစ္စည်းတွေကကြက်သားပါမယ်နောက်ကျွန်းရက်မို့ပါမယ်နောက်တစ်ခုကကြက်သွန်အနေကျတော့နေအလုံးလိုက်ပေါ့နော်ဆရာမတို့ကသေးရင်တော့အလုံးလိုက်ထည့်တယ်ကြည့်ရင်တော့လေးစိတ်စိတ်တာပေါ့နောက်တစ်ခုကကျတော့ဒါဟိုမာလေဂျင်းပေါ့ဂျင်းပါမယ်ကျက်သွန်ပြူပါမယ်အဲ့တော့ကျက်သွန်နေပါမယ်ကျက်သွန်ပြူပါမယ်ဂျင်းပါမယ်ဒါဟင်းကပ်ပစ္စည်းနောက်တစ်ခုကအချိုငန်းတော့ကိုကြိုက်တာထည့်ပေါ့သမီးအဲ့တော့ကျက်သားရယ်ခုနကတော့ပြောတယ်ကျွန်းရက်မို့တယ်နောက်ကျက်သွန်အဖြူအနေရယ်ဂျင်းရယ်ပေါ့နော်ဒါအရသာအတွက်အချိုငန်းရယ်အဲ့ဒါကိုတမအောင်ယော်ယော်ပြီးလို့ရှိရင်အပြစ်မှာပဲအစိမ့်ကျက်သားအစိမ့်အပြင်မှာပဲယောကျော်ပြီးလို့ရှိရင်ဒါရေးလေးနည်းနည်းထည့်ထည့်ပြီးတော့ဒါလုံအောင်ပေါင်းထားလိုက်တာပေါ့သမီးပေါင်းထားရဆိုတော့အဖို့အုပ်ပြီးချက်တာပေါ့ရပောင်းနဲ့ပေါင်းလို့ရတယ်လို့အပြင်မှာလည်းရိုးရိုးအိုးနဲ့လည်းချက်လို့ရတယ်ဒါဆိုလို့ရှိရင်တော့ဒါဆင်မတော့နှလုံးယောဂအတွက်သုံးနိုင်တဲ့ဒါဓာတ်စာပေါ့ဓာတ်စာဟင်းလျာကိုရတယ်ပေါ့သမီးရတော့နှလုံးယောဂအတွက်မှမဟုတ်ဒါတပြည့်ဒီအစီချခြင်းနဲ့လို့အတွက်လည်းရတယ်ဟိုတခြားဒီအစိုင်းနဲ့ပတ်သက်တဲ့ယောဂတွေအတွက်လည်းကောင်းတယ်အဓိကတော့နှလုံးယောဂအတွက်ဆင်မတော့ကစက်သားချက်တယ်ဆိုရင်အခုပြောပြပြီးတဲ့ပုံစံနဲ့ချက်လို့ရှိရင်တော့နှလုံးယောဂကိုပို့ပြီးတော့တက်တာစေနိုင်တယ်သမီးဟုတ်ကဲ့ဆရာမအခုလိုမျိုးပြပေးပြီးဆရာမကိုကျေးဇူးတင်ပါကျေးဇူးပါသမီးဒီနေ့ညီမရဲ့ဝမ်းဆန်နေရတဲ့တင်ဆက်ပေးခဲ့တာကတော့နှလုံးယောဂအတွက်ဓာတ်စာဟင်းလျာကိုတင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်။နောက်ထပ်စီစဉ်နေမှာဆိုရင်လည်းပြည့်တဲ့တွေကြည်ကျင်းတဲ့ဇမားရဲ့အကြောင်းအရာတွေကိုကိုမမမြင်မြင်ခဲ့လို့ရပါတယ်။ဝမ်းဆန်နေတဲ့ပြည့်တဲ့များအားလုံးပဲယောဂပြရားကိုကျင်းဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝကိုပိုင်ဆိုင်နိုင်ကြပါစေရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗုဒ္ဓတာလေးတွေကို Smart One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးနေအောင်ပါဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ဦးရှင် One Channel ရဲ့ပရိသတ်များအားလုံးလည်းယောဂပြရားတွေပြင်ဝေးပြီးတော့အာရုံပြည့်စုံတဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်